အားလုံးပဲမင်္ဂလာပါရှင်။ဇာမနီအန်တာတိတ်မန့်ကနေပြန်လဲကြိုဆိုလိုက်ပါတယ်။ဒီနေ့တင်ဆက်ပေးမယ့်ကျောင်းလေးကတော့တန်လျင်မြို့မှပေါ်တူဂီဖျားကျောင်းလို့ခေါ်ကြတဲ့ရှီဟောင်းရိုမန်ကက်သလစ်ခရစ်ယာန်ဖျားကျောင်းနဲ့တမိုင်းမှာအများသိကြတဲ့ပေါ်တူဂီလူမျိုးငစင်ကာဟာဘယ်လိုဆက်ဆက်နေတယ်လဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်။အများထင်ကြသလိုဒီဖျားကျောင်းလေးကအုတ်ဂူဟာငစင်ကာအုတ်ဂူဟုတ်မဟုတ်နဲ့ယနေ့အထိမြန်မာနိုင်ငံအညာဒေသမှာရှိနေတဲ့စိတ်ဝင်စားဖွယ်ပေါ်တူဂီလူမျိုးများအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုကြဖို့ကြံပေးပါရစေရှင်မြန်မာနိုင်ငံမှာပထမဆုံးတည်ဆောက်ခဲ့တဲ့ရိုမန်ကက်သလစ်ခရစ်ယာန်ဘုရားကျောင်းခေါ်ပေါ်တူဂီဘုရားကျောင်းဟာတန်လျင်မြို့တန်လျင်တရားဆင်ဆင်ချင်းကားလန်းညာဘက် BOC ဝင်းထဲမှာရှိပါတယ်။အနားမှာအမှတ်1ရေနံချက်ဆက်ယုံလဲရှိကသွားလာရလွယ်ကူတဲ့နေရာမှာရှိနေပါတယ်။ဒီဘုရားကျောင်းရဲ့အမည်အပြည့်ဆုံးမှာအပြည့်မဲ့တန်တေယူသောမဲတော်သခင်မဘုရားကျောင်းဖြစ်ပါတယ်။မြန်မာနိုင်ငံကိုအစောဆုံးရောက်ရှိခဲ့တဲ့ပေါ်တူဂီလူမျိုးများခြေကုပ်ယူခဲ့ရာတန်လျင်စားငစင်ကာရဲ့အုတ်ဂူလို့ထင်ကြပေမဲ့ဒီဘုရားကျောင်းဟာငစင်ကာဖန်ဆီတပ်ဖြတ်ခံရပြီးနှစ်ပေါင်း100ကျော်လောက်ကမှတည်ဆောက်ခဲ့တာဖြစ်ကြောင်းသိရပါတယ်။ငစင်ကာဟာရခိုင်ပြည်ထံမှပေါ်တူဂီကျေးစားစစ်သား2000ရဲ့ခေါင်းဆောင်ဖြစ်ပြီးဘကိုးမင်းကိုရှမ်းနူအာတိုက်ရာမှာစစ်ကူပေးရန်ရခိုင်ပြည်လွှတ်လိုက်တယ်လို့သမိုင်းမှာဖော်ပြပါတယ်။သူဟာတန်လျင်မှာအခြေချရန်မြေနေရာကောင်းယူခဲ့ပြီးအခွန်ရုံးကိုကာကွယ်ရန်လို့အကြောင်းပြ၍တန်လျင်မှာခံတက်ငယ်စတင်ဆောက်လုပ်ခါရခိုင်မင်းနဲ့ဘကိုးမင်းတို့ကိုဩဇာမခံပဲပုံကန်ခဲ့တယ်လို့သိရပါတယ်။အချို့ကပြောကြတာကလည်းတန်လျင်ဟာရခိုင်ပြည်အပိုင်စားနယ်ဖြစ်လို့ငစင်ကာကိုတွားရောက်စောက်ကြခိုင်းတယ်လို့လည်းဆိုကြပါတယ်။ငစင်ကာဟာခံတက်ကိုပြုပြင်ခြင်းမြို့နယ်နိမိတ်ကိုတတ်မှတ်ခြင်းတန်လျင်အနီးကရွာများကိုခရစ်ယာန်ဘာသာကူးပြောင်းခြင်းများပြုလုပ်ခဲ့ပါတယ်။အင်အားကြီးလာတဲ့ငစင်ကာကိုရခိုင်ပြည်ကစိုးရိမ်လာကအင်အားအပြည့်နဲ့တွားရောက်တိုက်ခိုက်ပေးမယ်မအောင်မြင်မယ်စစ်ကြောင်းဦးစီးသူရခိုင်မင်းသားဖမ်းဆီးခံရပြီးရွှေရင်းကား9000ပေးကရွေးယူခဲ့ရတယ်လို့သမိုင်းမှာရေးသားကြပါတယ်။1613ခုနှစ်မှာအနောက်ဘက်လွန်မင်းဟာတန်လျင်ကိုအင်အားအလုံးအရင်းဖြင့်တလခန့်ပိတ်ဆို့တိုက်ယူခဲ့ပြီးငစင်ကာနဲ့နှစ်ရှင်နောင်တို့ကိုတဆိုးထိုးကွပ်မြတ်ခဲ့တယ်လို့သိရပါတယ်။ဖမ်းမိတဲ့ပေါ်တူဂီလူမျိုးစစ်သည်များကိုမူးမြစ်နဲ့ချင်းတွင်းမြစ်အကြားကအညာရွာများကိုရွှေ့ပြောင်းစေခဲ့ပြီးအင်အားဖြိုခွဲခဲ့တာကြောင့်ပေါ်တူဂီသွေးနှောတဲ့မြဝန်းပြားရှိတဲ့အညာသားများကိုယနေ့ထိတွေ့ရှိနိုင်ပါတယ်။ပေါ်တူဂီဖျားကျောင်းကတော့အထောက်ထားများအရငစင်ကာကွပ်မြတ်ခံရပြီး200ကျော်အကြာ1950ခုနှစ်မှသာတည်ဆောက်ခဲ့တာဖြစ်ပါတယ်။ဖုန်းတော်ကြီးပေါ်လိုမာရီနယ်ရီနီဖုန်းတော်ကြီးအလက်ဇန်ဒရိုမွန်ဒယ်လီဖုန်းတော်ကြီးဂျွန်အန်နက်ဒဲကွန်တီနဲ့ကိုရင်ကြီးအင်ဂျယ်လိုကာပယ်လိုတို့ဟာအာမီနီးယားလူမျိုးကုန်သည်တဦးရဲ့လှူဒန်းပေးမှုနဲ့အလျား82ပေအနံ32ပေအမြင့်40ပေရှိဖျားကျောင်းကိုတည်ဆောက်ခဲ့ကြပါတယ်။ဖျားကျောင်းတည်ဆောက်ပြီး6နှစ်အကြာ1956ခုနှစ်မှာအလောင်းမင်းတရားဟာပြင်သစ်တို့လက်ကနေတန်လျင်ကိုပြန်လည်သိမ်းယူခဲ့ပါတယ်။ဖုန်းတော်ကြီးများနှင့်ကိုရင်ကြီးအင်ဂျယ်လိုကာပယ်လိုတို့ဟာကွပ်မြတ်ခံခဲ့ရပါတယ်။ဒီပေါ်တူဂီဖျားကျောင်းကအုတ်ဂူပေါ်မှာလက်တင်အာမီနီးယားပေါ်တူဂီမြန်မာလေးဘာသာဖြင့်စာရေးထိုးထားပါတယ်။မြန်မာဘာသာဖြင့်အသက်48နှစ်မှကွယ်လွန်တဲ့ဆရာယာနှိတ်အုတ်ဂူလို့ရေးထားပါတယ်။ဖျားကျောင်းသမိုင်းအထောက်အထားကျောက်စာချက်ကိုတော့အင်္ဂလိပ်လက်ထက် BOC ကုမ္ပဏီကမြင်းညှိတူဖော်စင်တွေ့ရှိခဲ့တာဖြစ်ပါတယ်။အင်္ဂလိပ်ခေတ်မှာဘုံတန်စစ်တမ်းများကြောင့်ဖျားကျောင်းဟာပြိုပြက်ခဲ့ရပါတယ်။ထူးခြားခြင်းအဖြစ်ဒီဖျားကျောင်းဟာဘီးလက်မြေမပါပဲညောင်ပင်မအစေအုတ်ချစ်သည်ကောင်းနှင်းကျွဲကျူအဆရှိတဲ့အရာတွေနဲ့အုတ်ချက်တစ်ခုနဲ့တစ်ခုအကြားထဲသွင်းတိဆောက်ခဲ့တဲ့အုတ်နယံကြီးများကိုယနေ့ထိသွားရောက်လည်လာနိုင်ပါတယ်။18ရာစုလက်ရာမြန်မာနိုင်ငံကပထမဆုံးခရစ်ယာန်ဖျားကျောင်းဟာတမိုင်းငိုစိတ်ဝင်စားသူများအတွေ့အဖို့တန်လည်လာစရာနေရာတစ်ခုဖြစ်ပါတယ်။ဗီဒီယိုထဲမှာပါဝင်တဲ့အကြောင်းအရာများကိုတော့တမိုင်းပညာရှင်ဒေါက်တာတန်းထွန်းရေးသားချက်များနဲ့ဒေသခံများထံမှအချက်အလက်များကိုကိုးကားတင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ရှင်။နောက်ထပ်လည်းတမိုင်းဝင်အကြောင်းအရာများနဲ့ဗဟုသုတရစရာများကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့ page ကို like and share လေးလုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။